နေ့ကတန်လျင်မြို့နယ်မှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုမှာမျိုးသား၃ဦးသေဆုံးပြီးဒုတိယဗိုလ်မှူးကြီးအဆင့်ရှိတဲ့အငိမ့်စား၃ဦးလည်းပါဝင်ပါတယ်။တန်လျင်မြို့နယ်ထမ်းမင်ကုန်းရပ်ကွက်ရှိအိမ်နံပါတ်36မှာရှိနေစဉ်တနက်နေ့ပြစ်ခတ်ခံရသူ၃ဦးဟာအငိမ့်စားဒုတိယဗိုလ်မှူးကြီးအောင်ကြီးထွန်း၊ဦးအောင်မျိုးဆွေနဲ့ဦးခင်မောင်သိန်းတို့ဖြစ်ပြီး၃ဦးစလုံးဆွေမျိုးနှိဇက်တော်သူတွေလို့သိရပါတယ်။ဦးအောင်ကြီးထွန်းဟာဒုတိယဗိုလ်မှူးကြီးအဆင့်နဲ့ကြီးတက်ကအငိမ့်စားယူထားတာ9နှစ်ရှိပြီဖြစ်ပြီးညီရင်းဖြစ်သူကျော်စွာထွန်းကတော့နေတတ်မှာလက်ရှိတာဝန်ဖမ်းဆောင်စေအရာရှိဖြစ်တယ်လို့တေဆုံးသူ၃ဦးရဲမှပါတဲ့ဦးအောင်မျိုးဆွေရဲ့သားဖြစ်သူကပြောပါတယ်။မနေ့ကပြစ်ခတ်မှုနဲ့ပတ်သက်လို့တေဆုံးသူဦးခင်မောင်ဆွေရဲ့သားဖြစ်သူနဲ့အခုလိုမေးမြန်းထားပါတယ်ခင်ဗျာ။ဘယ်လိုမျိုးသိလိုက်ရလဲသူတို့ပြစ်ခတ်ခံရတာကိုလေအခုဘယ်ချိန်မှာဘယ်လိုသိလိုက်ရလဲ7နှစ်လောက်မှာခင်ဗျာသူတို့အချိန်မှာထိုင်နေခိုင်းလို့ပဲသူတို့လူကြီးတွေစုံပြီးတော့စကားပြောနေတော့မှာသူလူတယောက်ရောက်လာပြီးတော့တနက်နေ့ဆက်ပေါင်းများစွာပြစ်ပြီးတော့ရက်ွက်တဲ့ကိုဖတ်သွားတယ်ပေါ့ဗျာရက်ွက်တဲ့ကိုထွက်သွားပြီးစိုက်ခင်နဲ့ထွက်သွားတယ်ဆိုတော့ကြားတယ်ပဲခင်ဗျာဒီကဒီတိုင်းဟိုဆောက်လို့ကန်ထိုက်ကန်ထိုက်တယောက်ပါဗျာဟုတ်ကဲ့ဆောက်လို့ကန်ထိုက်ပြီးတော့သူကသူကအငယ်ဒီကိုပဲနှစ်ကြိမ်လုံးပဲပြီးတော့အငယ်ဒီကိုပဲထောက်ခံတဲ့လူတယောက်ပါဟုတ်ကဲ့ပြီးတော့ပြီးရဲ့ဘိုးတင်ကဒီအောင်ကြီးထွန်းဆိုတဲ့လူကလည်းတက်ကနေပြီးတော့အနေကယူတာပေါ့နော်ကျမကြီးမကောင်းလို့ဆိုခုနှစ်နှစ်ရှိပါပြီဗျာသူကကျမကြီးဘလို့မှအဆင်မပြေလို့ဟိုသိရတယ်ဟိုလဲနေရလူပါပြီးတော့အဲ့ဒီဥခင်မောင်တိန်ဆိုရဲဦးလေးဆိုရဲလူပါလေเจ้าဝင်ငန်းဟုတ်ကဲ့အထက်တဲเจ้าမှာဟိုရေသက်မောင်းနေပါဗျာเจ้าဝင်ငန်းပေါ့เจ้าဝင်ငန်းလောက်တာပါသူတို့၃ယောက်ကအဲ့ဒီခြံရှိမှာပဲဟိုညာဟိုနေတိုင်းညာအဲ့မှာသူတို့ရိုးတွေစုံပြီးစကားပြောနေကြဟုတ်ကဲ့အခုသူတို့ဖြစ်သွားတဲ့ကိစ္စကသူလူမပြီးတော့ဖြစ်သွားတာပါဗျာလူတွေကသူတို့ဒလန်ကြီးဆိုပြီးတော့အထင်ပါဘူးကျွန်တော်စိတ်မကောင်းဘူးဗျာဘုံမူကြီးဟောင်းအောင်ကြီးထွန်းဆိုသူနဲ့ရောဒီအကိုတို့အဖေတို့ဂျန်တဲ့သူတွေနဲ့ကဆွေမျိုးနှိစက်တော်သလားခင်ဗျာဦးလေးဒါမှမဟုတ်သူကအငိမ့်သားဟိုမှာ9နှစ်ရှိပြီခင်ဗျာ9နှစ်သူပန်ဂရီးယာမှာသူနေခိုင်မကောင်းလို့ဆိုပြီးတော့အိရဲလဲနေတာကျွန်တော်တို့၃ယောက်ကဒီနိုင်ငံကြီးတက်ကြွလောက်ရှားသူလည်းမဟုတ်ပါဘူးဗျာ။ဘာမှသူတို့ကသူတို့ကအကျမ်းမကြီးမကောင်းလို့ငင်းဖြစ်နေပါဘူး။အောင်ကြီးထွန်းလားကျော်စွာထွန်းလား။သိသွားတာအောင်ကြီးထွန်းခင်ဗျာ။သူတက်မယ်ဆိုပြီးလောက်သွားကျော်စွာထွန်း။ကျော်စွာထွန်းနဲ့အောင်ကြီးထွန်းနဲ့ကဘလို့ဆွေမျိုးတော်တယ်။ကျော်စွာထွန်းနဲ့အောင်ကြီးထွန်းနဲ့ညီကိုရင်းဗျာ။သူကအိမ်ကိုမလာတော့ကြာပြီခင်ဗျာ။ကျော်စွာထွန်းကအခုသူကဒေရင်မောင်းတဲ့အရာကြီးတော့မဟုတ်ဘူးခင်ဗျာ။သူကဟိုသူလည်းနေမကောင်းဘူးတက်ကတာပေးမထွက်လို့လားသူလည်းမထွက်ရတာအဲ့တက်ဝင်းထဲမှာပဲသူလည်းအဲ့လိုပဲနေနေရတာဗျဘူပြောရမယ်ကျွန်တော်တို့ကတက်မိသားစုဆိုမှဗျာဒီမှာတက်ကိုလုံးဝအဲ့လိုမျိုးထောက်ခံနေတာမျိုးလည်းမရှိဘူးဗျာဟိုတင်းမီးတွေပါလေကျွန်တော်တို့မလုပ်ပါဘူးအဲ့အင်းတိတ်မှာပဲအေးတကယ်သူတို့ကသူတို့နေနေတာကိုအောင်ကြီးထွန်းနဲ့အခုအဖေနဲ့ကကြတော့ဘလို့တော်လဲအရောက်ပါပါခင်ဗျာရောက်ပါတော့တချမ်းလေးနေရခင်ဗျာအိမ်ရင်းပေးခြင်းကဟုတ်အကိုတို့ရောအခုကိုတို့ဒီနာရီကကျတော့ဘလို့အချင်းနေရှိလဲကိုဒီဟိုရုပ်လောင်းတွေဘာတွေရောဘယ်တွေကိုတည်ဆောင်သွားတယ်လဲကိုနာရီကရုပ်လောင်းကတော့ပြန်မရဘူးပေါ့အမူးနီလုံးဆောင်ကိုပဲသူတိုက်ရိုက်ပဲတည်သွားတယ်ဒါအမှုကင်းဆိုတော့လေအမူးနီမှာပဲတခါတည်းတကြုံမဲ့တယ်ပေါ့3ဦးစလုံးလားဟဲ့လားကိုအော်3ဦးစလုံးပဲအခြားဗာမြန်ဖြစ်ဆက်ပြောကြအောင်မလဲခင်ဗျာအော်ကျွန်တော်ပြောချင်တာကတော့အဲ့ဒီအိုးတင်းနေတက်နေပါတော့ဟုတ်လူတွေကတည်ဆုံးသွားတဲ့လူတွေဟိုဒလန်တွေဆိုပြီးကြော်နေကြတာတွေကိုတော့မကြည့်နိုင်လို့မိနာလူတွေပါဆိုတော့ဥပေခြင်းလို့ပါ